ာတိုင်းတော့ငွေပေးချေအောင်နဲ့ဝယ်ယူလိုက်တဲ့ customer လက်ထဲကိုအခန်းတော့အပ်ပေးသွားပြီးအသင့်လာအောင်နေထိုင်လို့ရတဲ့အထူး promotion အစီအစဉ်တစ်ခုရှိနေပါပြီ EOS မြန်မာမှာရောင်းချပေးနေတဲ့စောက်လုပ်ပြီးစီးသွားတဲ့မြည်သည့် resident မြည်သည့်လုံချင်းအရာကိုမစိုး30ရာခိုင်နှုန်းငွေပေးသွင်းအောင်နဲ့အသင့်လာရောက်နေထိုင်နိုင်တဲ့အထူး promotion အစီအစဉ်တစ်ခုရှိနေတာမို့လို့အခန်းတန်မိုးရဲ့ကြတဲ့ငွေကိုတလုံးတစ်ခဲနဲ့ပေးချေစရာမလိုတော့ဘဲနဲ့အိမ်အသစ်ဆက်ဆက်နဲ့နေခြင်းနဲ့လူကြီးမင်းတို့ရဲ့အိမ်မက်တွေအကောင့်ထဲပေါ်လာတော့မှာဖြစ်ပါတယ်။ဒါကြောင့်အိမ်အသစ်တလုံးဝယ်ခြင်းနဲ့ဆိုရင်တော့ယခုလာမယ့်ဇူလိုင်လ6ရက်9ရက်စနေတိုင်းတွင်နေ့တွေမှာစမ်းချောင်း Garden Residence ရှိ EOS မြန်မာ showroom မှာကျင်းပမယ်အိမ်ချမ်းမြေအယောင်ပွဲတော်မှာလာရောက်စုံစမ်းဝယ်လို့ရပြီဆိုတဲ့အကြောင်းပတင်းကောင်းပါလိုက်ရပါတယ်ခင်ဗျာ